Yamamadami Dhamvati Chanta. Namo Tathā Bhagavato Arahato Dhamma Sambuddhassa. Sulunanyama tadavadohi uza unyo chingo atutepi kanyura mutaido teyano zongo uraimazwa tibyendo mudo pondodake yashya tibiro dodi yudhivyano Lesumoye, Shikojava Ibiya, Bodhandra Nagasami, Damandra Nagasami, Dagandra Nagasami, Dudiyami, Bodhandra Nagasami, Dudiyami, Damandra Nagasami, Dudiyami, Dagandra Nagasami. Tadiyami Buddha Dranagasami, Tadiyami Dhamma Dranagasami, Tadiyami Tanga Dranagasami. Amyaso Yerana, Nyabhavata, Manzwa Gokwemi. Amyaso Yerana, Yajama, Manzwa Gokwemi, Amyaso Yerana, Yadanga, Manzwa Gokwemi, Tranagamana, Pribonga, Yasavyalishikudivi, Tranagongomalekumi, Surokuwa, Dilajanaya, Sulajapana, Dipada. Tidra-dina-bhyadya-dha-gao-swa-dha-dho-bha-dho-go-gaya-so-dra-dha-go-dita-ha-dha-ga-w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 a-
ตีลังกุจิตยาโกวะโตวะตีลังโตยัตติโกตาตุกังกัตตวะเมญญะสวาปิยุยอัปปมะนินะมะมิมะลิยะมะโพมะสะเมญญะโตตะติเตยะภิตัปปะกิสานีอะโลโสโกภิเวกิสะมะตะมะโตโกตัมปันติตะกุสีโกกะภิเปโสอะทุโตปะไญญะวาสีโกตะติ ဒီနေ့သာသနာတော်တင်တဲ့1586ခုနှစ်ကောဇာတက္ကသိုလ်1384ခုနှစ်ဝါကောင်လမ်းကြီးကျော်9ရက်နတ်ဘာဆိုင်ဝါကောင်လမ်းကြီးကျော်10ဦးဘုံနေပုံဒီနေ့ဝါကောင်လမ်းကြီးကျော်9ရက်ခရစ်နှစ်2024ခုနှစ်ဩဂုတ်လ17ရက် ဒီနေ့ဆက်ရှိရသာသနာ့ဒီညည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 ည
လာဇာသံသမီးဝတ္ထုဒီဝတ္ထုကိုမြမလူကုသိုလ်ကောင်းပြုလုပ်ခွင့်မရရငိုကြွေးတရားသူအကြောင်းဒီလိုတရားအောင်စီးပြီးတော့တရားဟောကြားနိုင်ကြရအောင်ဇမယကကျတော့တချို့ပြုသမီးတွေတချို့ပြန်သားတွေချို့လူတွေတချို့နတ်တွေကုသိုလ်ကောင်းမှုတွေပြုလုပ်ခွင့်ရဇမယကကျတော့ကုသိုလ်ကောင်းမှုတွေလွတ်ချင်မှရင်းနဲ့လုပ်ခွင့်မရလို့ငိုကြွေးနေရတဲ့ဘဝတွေရှိတယ်သူလူထဲမှာဆိုရင်လည်းတချို့တွေစီဝါရေးအလုပ်တွေများနေလို့ဘူရေးအီတောင်ရေးသားရေးသမီးရေးစသည်ပေါ်လေးအရေးပေါင်းများစွာဒီအရေးတွေများတဲ့ကုသိုလ်ကောင်းမှုတွေလုပ်ခွင့်မရတဲ့လူတွေများရှိရှိတာတာပြုခြင်းမလျက်နဲ့မပြုပြစ်တာတွေဒီလန်ဆောင်ကြည့်ခြင်းမလျက်နဲ့မဆောင်ကြည့်ပြစ်တာတရားဘာဝနာအထုခြင်းမလျက်နဲ့အမတော်ဖြစ်တာအကြောင်းကျိုးမြင်ညွတ်တာတွေရှိတာပေါ့ဒီမှာတော့ကုသိုလ်ကောင်းမှုပြုလုပ်ခွင့်မရရင်ကိုကျွေးနေရတဲ့အကြောင်းလာဇာသမီးနဲ့ပတ်သက်ပြီးတော့မြတ်ရှင်ဟောတာတဲ့တရားကားလေးကိုတန်ဆန်ဆင်ပြီးတော့ဒီလိုမြန်မာလူတရားကောင်းစီပြည့်ပြီးတော့တရားဟောကြတတ်ကြရအောင်ဒီတရားမောမီရှိဥစွာအတ္တတန္တကောင်းပါရှိကိုကြရအောင်အလုံးလုံးဖြစ်ရှိသုဗုဒ္ဓဂုံတော်မင်္ဂမြို့ကုသိုလ်မြေမြို့ရှိခိုးပါ၏ဗျာဓမ္မဂုံတော်မင်္ဂလာမျိုးကုသိုလ်မြေမျိုးရှိခိုးပါ၏ဗျာသံဃာကုန်တော်မင်္ဂလာမျိုးကုသိုလ်မြေမျိုးရှိခိုးပါ၏ဗျာမိဘကုန်တော်မင်္ဂလာမျိုးကုသိုလ်မြေမျိုးရှိခိုးပါ၏ဗျာဆရာကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာသာရောတရားတတိကြပါတယ်ဗျာတဂရမပေါင်းသရောကောင်းတို့သာရောတလုံးကြောင့်ကြောင်းဩသရောကောင်းအပေါင်းတို့ဒုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါတယ်ဆိုတဲ့တင်သရောစဉ်ပြိတ္တအပေါင်းတို့သည်ပိဇတတကုဏဘုရားကောင်တရားကောင်သံဃာကောင်နေမိကောင်ဖာကောင်ဆရာသခင်ကြီးစိုးရှင်တို့ဤကျေးဇူးတော်အဆုံးကုန်တော်အနန္တတွင်ကိုဩနထာနေစဉ်နေတိုင်းညစဉ်ညတိုင်းအဲ့တော်လင်တလူတိုင်းတလည်းရုတ်တည်စွာရှိခိုးလိုက်ကြကုန်ရာတတိချမ်းသာတဲ့တရားပုံလေးနဲ့ထိုင်ပြီးတော့တရားနာကြရအောင်
ကရဏဝတ်128ပုံဉ္စစီပုရိတောကယိရာကယိရာနပုဏ္ဏပုဏ္ဏတံပိသံသံကယိရာထသုခောပုံညာတပဇယောတို့ကြောင့်ဟာထုတ်ပြီးတော့လူလန်းထားတဲ့အောင်မြေဓမ္မပုရလက်ဆောင်စာအုပ်ဆိုရင်ဇမနာ62ခုနှစ်မှာရှိကရဏဘတ်128ပုံဉ္စစီပုရိတောကယိရာကယိရာနပုဏ္ဏပုဏ္ဏတံပိသံသံကယိရာထသုခောပုံညာတဥဇယောဘေကဝေဝိတ္တေဝစေတောချက်မိတို့ပုရိသောယောက်ျားသည်ယောက်ျားပဲဖြစ်ဖြစ်အဋ္ဌိဆိုတဲ့အမျိုးသမီးမိန်းမပဲဖြစ်ဖြစ်ပုံညာကုသိုလ်ကောင်းမှုကိုစီကယိရာအကဲ၍ပြုညာအံစီကယိရာအကဲ၍ပြုအံတံထိုကုသိုလ်ကောင်းမှုကိုပုဏ္ဏပုဏ္ဏအဖန်ဖန်အတည်းတည်းနဲ့ပုဏ္ဏပုဏ္ဏထပ်ထက်ခါထက်ခါအချင်းချင်းခါခါကယိရာပြုလို့ရ၏။ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်မျိုးသမီးမျိုးသားပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုကိုပြုပြီလို့ရှိရင်အဲ့ဒီကောင်းမှုကိုထက်ခါထက်ခါပုဏ္ဏပုဏ္ဏအင်္ဂလိပ်လိုတော့ဂိဏ္ဏဂိဏ္ဏလို့ရှိမှာပေါ့ပုဏ္ဏပုဏ္ဏထက်ခါထက်ခါတဲ့ကယိရာပြုရမင်းတံပိသံသံကယိရာထထတမ်းမိထိုကုသိုလ်ကောင်းမှု၌ဆန္ဒအလိုဆန္ဒကိုပြီးရတာပြုကုန်ရ၏ကုသိုလ်ကောင်းမှုပြုဖို့အတွက်လည်းစိတ်အလိုဆန္ဒကိုပြုထားမည်တဲ့သူကောပုံညတဥစ္စယောပုံညတကိင္ကာရဏဘယ်ကြောင့်ကြောင့်လဲဆိုရင်ပုံညတကုသိုလ်ကောင်းမှုဥစ္စယောပွားခြင်းသည်ဒုက္ခချမ်းသာခြင်းဖြစ်၏ကောင်းမှုပွားတာချမ်းသာခြင်းရဲ့အကြောင်းဖြစ်လို့ပဲဒါကြောင့်ကုသိုလ်ကောင်းမှုဆိုရင်ထက်ကထက်ကလုံးတယ်ပုဂ္ဂိုလ်တယောက်ဟာကုသိုလ်ကောင်းမှုကိုပြုပြီးတော့လေအဲ့ဒီကုသိုလ်ကောင်းမှုကိုထက်ကထက်ကပြုရမယ်အဲ့ဒီကောင်းမှုကိုအဲ့ဒီကောင်းမှုမှာစိတ်အလိုဆန္ဒကိုပြုထားမယ်ကုသိုလ်ကောင်းမှုကိုပွားစေခြင်းဒီချမ်းသာခြင်းအကြောင်းဖြစ်တယ်လို့မြတ်စွာဘုရားရှင်ဒီတရားကားတာဟောတယ်တဲ့ကုသိုလ်ကောင်းမှုထက်ကထက်ကလို့သူမြတ်စွာဘုရားရှင်ကိုရောညာဣတိဝပါဠိတော်ဣတိဝပါဠိတော်မေတ္တာတော်ဘုရားရှင်ဟောတာလို့ဟောတာလဲဘယ်လိုဟောတာလဲဆိုရင်မာဘိကဝေပုံညာနံပါယိဋ္ဌသုက္ကတိတံဘိကဝေအတိဝဇဏံဣဋ္ဌတကန္တတပိယတမနာပတ္တယတိတံပုံညာနံဘိကဝေပရိသတ်လေးပါးချက်တော်တို့ချက်တပြီတော့ပုံညာနံကုသိုလ်ကောင်းမှုကိုမာဘာယိဋ္ဌမကြောက်ကြကုန်တယ်ချက်သားတို့ချက်သမီးတို့တဲ့ကုသိုလ်ကောင်းကောင်းလုပ်ရမှာမကြောက်ကြနဲ့တဲ့ဘိကဝေပရိသတ်တွေပါချက်သားတို့ချက်သမီးတို့အင်းတန်အဲ့ဒီကုသိုလ်ကောင်းမှုဆိုတဲ့အမည်ဟာဒုက္ခတိတံပြစ္ဆုတ်ပံချမ်းသာဖို့တမလွန်ချမ်းသာဖို့အဲ့ဒီချမ်းသာစည်းဝါးတွေဖြစ်စေဖို့အတွက်ချမ်းသာစည်းဝါးရဲ့အဓိဝဇ္ဇနအမည်ပဲကုသိုလ်ကောင်းမှုဆိုတာချမ်းသာခြင်းရဲ့အမည်ပဲကုသိုလ်ကောင်းမှုမရှိရင်မချမ်းသာတော့ဘူးတို့လူဘဝရတယ်ကုသိုလ်ကောင်းမှုရှိလို့ရချမ်းချမ်းသာသာနေရတယ်ကုသိုလ်ကောင်းမှုရှိလို့ဒီစီဥစ္စာသာဝတိအောင်ပြည့်စုံတယ်ကုသိုလ်ကောင်းမှုရှိလို့တရားတို့ရမြတ်ရတယ်ကုသိုလ်ကောင်းမှုရှိလို့ဒါနလုပ်ခွင့်ရတယ်ကုသိုလ်ကောင်းမှုရှိလို့သီလစွတ်တည်ခွင့်ရတယ်ကုသိုလ်ကောင်းမှုရှိလို့ဘာဝနာတရားတွေနာကြားခွင့်ရတယ်ကုသိုလ်ကောင်းမှုရှိလို့မာဘိကဝေဘုံညာဏဘာယိတဒုက္ခတေတံဘိကဝေအတိဝဇ္ဇနံအိဋ္ဌတကန္တတပိယတမနာပတ္တယတိတံပုံညာတိအဘိဇာနာမိခောပနံဘိကဝေခြေသားတို့ခြေသမီးတို့တဲ့ကုသိုလ်ကောင်းမှုမကြောက်ကြနဲ့ဒုတိယကုသိုလ်ကောင်းမှုဆိုတဲကြောက်တာတခါတခါကျကုသိုလ်လုံးဝမကြောက်ကောင်းတာလုံးဝမကြောက်မကောင်းတာလုံးဝလာကြတဲ့တရေစေရှိတယ်ဘုရားရှင်ကကုသိုလ်ကောင်းမှုလုပ်အောင်မကြောက်တည်တဲ့ကုသိုလ်ကောင်းမှုကိုကြောက်တဲ့သူကချမ်းသာကိုကြောက်တဲ့သူနဲ့အတူတူပဲကုသိုလ်ကောင်းမှုဆိုတာချမ်းသာရဲ့အမည်ကိုပြောတာစိတ်သားတို့ခြေသမီးတို့နဲ့ကုသိုလ်ကောင်းမှုတော့ဤအမည်သည်အလိုရှိအပ်တဲ့နှစ်သက်အပ်တဲ့ချစ်ခင်အပ်တဲ့ညှိုးအပ်တဲ့ချမ်းသာသူပါရဲ့အမည်ဖြစ်တယ်ဘလူမလို့ဘလူမဆိုအလိုရှိတဲ့တစုံတရာရှိပြီဆိုရင်တက်တက်တဲ့အရာရှိပြီဆိုရင်ချစ်ခင်တဲ့အရာရှိပြီဆိုရင်မြတ်လို့တဲ့အရာချမ်းသာဒုက္ခရဲ့အရာကုသိုလ်ကောင်းမှုဆိုတာအဲ့ဒီလူရှိတဲ့သူရဲ့အမည်တက်တက်တဲ့သူရဲ့အမည်ချစ်ခင်တဲ့သူရဲ့အမည်မြတ်လို့အပ်တဲ့သူရဲ့အမည်ချမ်းသာဒုက္ခရဲ့အမည်ဖြစ်တယ်။ခ
ကျသားတို့ချစ်တဲ့ပြည်တော်တွေငါဖျားရှင်မြတ်စွာသောဒီညတို့ကာလပတ်လုံးမိမိပြုအပ်တဲ့ကုသိုလ်တို့ရဲ့ကုသိုလ်ကောင်းမှုတို့၏အလိုရှိတဲ့အချက်ခံရတဲ့အကျိုးခံစားမှုတွေကိုမျက်မှောက်ထင်ထင်ပြည့်မြတ်တော်မူတယ်။မြတ်စွာဘုရားရှင်ကုသိုလ်ကောင်းမှုပြုလုပ်တာဖြစ်ခဲ့တဲ့အတွက်ကုသိုလ်ကောင်းမှုများစွာပြုခဲ့တာဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုရဲ့အကျိုးကိုမျက်မှောက်ထင်ထင်ခံစားခဲ
ကာမဘုံကိုမလားရောက်ဖြစ်နေတရှိခဲ့ဘူးလေလို့ဒီလိုဆိုဆိုခုနကဘာတို့ကာလပတ်လုံးအဲ့ကဘာကြီးပြတ်သွားတဲ့အခါမှာလဲသူကအတန်တန်ရှိတဲ့ဘုံမှာရောက်သွားတယ်တဲ့တန်တန်ရှိတဲ့ဘုံရောက်သွားပြီးတော့အဲ့မှာခံစားပြီးတော့နေတယ်ကဘာကြီးပြန်ကောင်းတော့မှသူပြန်ပြီးတော့ဟိုပြန်ပြီးတော့ဖြစ်တယ်ပေါ့နော်ဒါကုသိုလ်ကောင်းမှုကြောင့်ပဲဆိုရင်မြတ်စွာဘုရားပြန်ကုသိုလ်မှာပြောလို့လား ချမ်းသာလို့ချက်တပြီးတော့ပုံညာနဲ့ကုသိုလ်ကောင်းမှုပြုအောင်မာပါရိတ်တံမကြောက်ကြဘူး။ကုသိုလ်ကောင်းမှုမကြောက်နဲ့။အဲ့ဒီကုသိုလ်ကောင်းမှုဆိုတာအလိုရှိအပ်တဲ့တက်တဲ့အတဲ့မျက်နှာအတဲ့ချမ်းသာဒုက္ခတွေရည်ဟူပြောတာ။တကယ်ကုသိုလ်ကောင်းမှုလုပ်ခွင့်ရှိနေတဲ့အချိန်မှာကုသိုလ်ရဲ့တံပိုးမှတ်တမဲ့ဖြစ်တယ်။မြို့သားပဲဖြစ်ဖြစ်မြို့သမီးပဲဖြစ်ဖြစ်တို့ရဟန်းတော်ပဲဖြစ
ဟုတ်မနေ့ကတော့ဆိုင်းစရာဒီမမြင်ကြောင်းစင်ဥပဒလာရှောက်သူ့ရဲ့ဆရာတော်ကြီးဟာတဲ့ဒီတချမ်းဖြန်းထားတယ်ကျမ်းမာစင်တော်အတူတူပရိဒါတွေလှုပ်တယ်တရားဝဲတွေလှုပ်တယ်ကုသိုလ်ကောင်းမှုတွေအတူတူတွေ့ပြီးတော့လှုပ်တာတဲ့အခုတပည့်ဖြစ်တဲ့သူကသင်္ကန်းဝယ်ကလေးနဲ့သူ့ကိုလာပြီးတော့ဥတိုက်တယ်ရှ िख ိုးတယ်ဝေယောဆတ်ဆောင်ရွက်တယ်ဆရာတော်ကြီးကဝန်းနေတယ်ဒီလက်ဖြန်းထားတယ်ဆရာစိတ်မကောင်းဖြစ်မှာပေါ့မမျက်ရည်တွေကြာတယ်ဥစဉ်တွေ့ကြည့်ဩတာဝန်ကရတာကုသိုလ်ကောင်းမှုလုပ်ချင်မှရတဲ့လောစပြင်းပြတာတော့လုပ်ခွင့်မရဘူးဆရာကြီးပြင်းပြတာတော့ကောင်းမယ်ကောင်းသွားတဲ့အခါကျတော့ကုသိုလ်ကောင်းမှုတွေပြန်ပြီးတော့လုပ်ခွင့်ရမယ်တရားတွေပြန်ဟောလို့ရမယ်ပရာဟိတတွေပြန်လုပ်လို့ရမယ်လောကထသဒုက္ကတစီယဆိုတော့လောကအကျိုးညတတစီယဆိုမျိုးတွေရဲ့အကျိုးဘုဒ္ဓတစီယစသည်ပေါ့နိဒီလိုအကျိုးစီးပွားတွေမိုင်းဆောင်ရနေကြပါလားအကျမ်းမာတော့မလုပ်ခွင့်ရအကျမ်းမာတော့ဆိုလုပ်ခွင့်မရဘူးတချို့တွေဘလို့မှမအားလို့ကုသိုလ်လုပ်ခွင့်မရတဲ့သူအများကြီးပဲရှိတယ်ဥစဉ်ဘုရားကရရောက်ပြီဆိုရင်ပကြပကြဘုရားကရလာတဲ့သားတွေပြောဘုရားပွင့်တဲ့ဘုရားကရလို့အကြောင်းသုံးချက်နဲ့ညီမရောက်ဖြစ်တာဖြစ်ဖြစ်တာလို့အဘတိတရာတရားရှင်းရမယ်တော့နဘတိကအကျမ်းမာရင်ကောင်းအောင်သောတပတ်သောကသောနိုင်နာနိုင်တော့တဲ့လမ်းစီလည်းရှိရမယ်ချုပ်ပစံတတ်နိုင်တာပဲလမ်းစီတင်းကဘလို့ရှိတာပါအခုတော့ဒေါ်လာစီးနေတဲ့အကြောင်းလေးကိုရှိတော့ပေါ့နော်ဦးဇင်းတို့တင်းက300ဝန်းကျင်ပေါ့ဒေါ်လာ300ဝန်းကျင်ဒါတင်းလည်းတက်တော့ကြိုင်လည်းကြတာမှန်ဘူးပေါ့300ဝန်းကျင်ဝန်းထားပါတယ်တင်းက300ဝန်းကျင်ရှိတယ်ပစံ300ဝန်းကျင်တတ်နိုင်တဲ့တည်းအများကြီးရှိတယ်ဒါပေမဲ့အကြောင်းအကျိုးမကြီးလို့မသွားဖြစ်တဲ့သူတွေအများကြီးပဲတချို့မြန်မာပြည်ကသူတွေတည်သာသွားတာဘုရားကရားသွားချင်ပါရဲ့နဲ့မရောက်နိုင်ဘူးတရားတရားလည်းရှိရမယ်နောက်ကျောင်းဝင်လည်းကောင်းအောင်ဝီကြီးရလည်းဒီလမ်းစီတက်နိုင်လောက်တဲ့ဝီကြီးလည်းရှိတယ်တချို့တရားတရားရှိကျောင်းဝင်လည်းကောင်းအောင်လမ်းစီမရှိလို့မသွားဖြစ်တဲ့သူတွေအများကြီးတချို့ပတ်စံချမ်းသာတဲ့ဒီဒေါ်လာ300လောက်ကတော့ပေါင်းပါလိမ့်ရဲ့သူတွေအမှန်တရားတရားတရားအားနည်းနေတယ်။စက်မိုင်မင်းညို့ကိုအကြောင်းကျိုးမညီဘူးပေါ့။အကြောင်းကျိုးမညီတော့မရောက်။အဲ့လိုမှမရောက်တဲ့လူတွေအများကြီးရှိတယ်။ရှုကြတော့တရားတရားလည်းရှိတယ်။ဝိကြီးကလည်းရှိပါရဲ့နဲ့စက်မိုင်မင်းညို့လို့ပတ်သွားပြတဲ့သူတွေလည်းအများကြီးပဲ။အဲ့လိုပဲကုသိုလ်ကောင်းမှုတစ်ခုလုံးခွင့်ရမယ်။တရားအထုတ်မယ်ဆိုကြပါစို့။ကြောင်းလာမယ်၊ကျေးဇူးတန်ဝင်မယ်။အခုအိမ်မှာလည်းကုသိုလ်ကောင်းမှုပြုလုပ်မယ်။တစ်ခုခုလုပ်တတ်မယ်ဆိုရင်အကြောင်းကျိုးကညီမှာတရားတရားလည်းရှိအောင်ပါ။ကျမရည်နဲ့ညို့မှာအေးရတဲ့ပုံပုံလေးနဲ့ဘယ်ဘယ်လိုကုသိုလ်ကောင်းဖို့လုပ်ဖို့လိုလဲမလဲ။အဲ့ဒါကြောင့်ပြန်ရှင်းမာဘိက္ခွေပုံညာဏဘာယိဋ္ဌဒုက္ခတိတံဘိက္ခွေအတိဝစိကအိဋ္ဌတ္တကတ္တပိယတမနာပတ္တယတိတံပုံညာနိတဲ့။ချက်သားတို့ချက်တပိတို့ကုသိုလ်ကောင်းဖို့လို့မကြောက်ကြနဲ့ကုသိုလ်ကောင်းဖို့မင်းတို့မကြောက်ကြနဲ့ကွယ်။အကုသိုလ်တော့ကြောက်ကြ။ချက်သားတို့ချက်တပိတို့ကုသိုလ်ကောင်းဖို့တော့ဒီအမိဟာ
อลุชีอะนิตตะอะฉิกขินอะญโนอะฉันตาทุกข์ยะหนีเวสุบิยะเมสสอเปียชินติโกไม่ตาจังอะโลโตตระกองเมียกุตุกองโกมาบายิฐะมะจอกจันเนอะกุตุสวยเนาะจอกจาเมสสอเปียชินติลาซาจีวะติดาวะทุกข์ปุญญีสีปุริตาคีตาคีตานันปุณะปุณะตัมมิสันนะหีราตาทุกข์ปุญญะตาโอสิย ปกติโดยเดียวก็หมู่ผู้ปิโลษิอะริกองหมู่ตักกะตักกะปิวะเมะเดทุกองหมู่ไนสิทธิ์อโลสันนะโอปิฏฐาเมะกุตุกองหมู่ก็พ้อนสิจินิชันนาจินิจองผิดเดะโดติโดสุติติยากาลาลีโอปิปุจองเมโดวะจะนะเดตมะปะระอัตถกะราตมะปะระอัตถกะรามาโตดุติยะอัตถกะราตุติยะอัตถะสัมมิณะ 5 มา ลาซาจีวะติตาวุฒุสุบิโลยีถะนะสิไอ้เตยอะไตโตบ่นะจีญุจังอ๋อปุญญินสีติอิมันธรรมเจตนันตัตถะสีตะวะจีวิหะระโตลาซาจีวะติตะระอารัพพะกะติติปุญญินสีติอิมันธรรมเจตนันปุญญินสีอสัชิโตเตยากาละเจตนาโตโก ตัตตะปิโสเมญญิติเสดาวะนิเสดาวะเจ้าโตไนวิหะระโตตะเรโตนิไรโตโมเสลาซะลาซะจีวะติตะระลาซะโตอิชิเดตัตตะมิโกอารัพพะอะจังปิยกะติติโหระโหเกลาซะโตอิชิเดลาซะโตเลขอเดลาซะโตเลขอเดลาซะโตอิชิเดตัตตะมิเตยะ ဒီနတ်သမီးကိုအကြောင်းပြုပြီးတော့ဘုရားရှင်ဒီတရားကလာဟောတာတဲ့ဟောဖြစ်ပေါ်တော့ရာဇဂုံမှာဖြစ်ခဲ့တဲ့ကိစ္စဝုဒ္ဓရာဇဂေသမုဋ္ဌိတံရာဇဂေယံတေယျပြေ၌ဝုဒ္ဓဟရိဝုဒ္ဓဖြစ်ကြောင်းဟာသမုဋ္ဌိတံထင်ရှားတယ်ဖြစ်စီရမလို့လဲဆိုရင်သူကျဆိုဘုရားရှင်ကိုရောမြတ်တောင်းတိစေတော်အကြောင်းတရင်တော်နေတော်တိတရားကလာလေဟောတယ်ဘုသူ့အကြောင်းပြောတာလဲဆိုလာဇံဆိုတဲ့နတ်သမီးကိုအ
Yes, of Yashi, the way he did it, Shema Gadava, Matin Yadia, Yadjuki, Lima, she did. People did like Matrino, Shema Gadava, Matin, Matin, Taraja, Shema, Shema, and Lueta, Shema Gadava, Matin, Sarama, I am the Mahi, Magadabo, people who I am here and Sana, the Mavisi, to a 30 feet with the old Taya. Ayatama, Gadava, Shima, Gadava, Madini, Paperi, Kuaya, Paperi, Lango, Night. We had a daughter, don't need a Mulia, son, and the one visit to us, Zawen Zayu. Tati beat you with the Kunayan, Yoto, Dina, Utaya, Tato, Muy. David, as a good, and the Pazago, Pinja, Pika, Sara, Tata, Sakaya, Yako, Log, and Dog, Chila, Dog, Ega, the Kodo. Tadi Kita Paling and the League, Savaki or Sons of Eight and you to be made Mago. Tadi Dinan and the Lizavado Gate or Kayu Nazi, Popo Dogu Guru Mani Shemagada Guru Yadia, Pippity Lango Madrendo, Shadi Jodia, Pippity Lango Madrendo, you know, Samuzari, Israel, the Baba, Pranta Baba was that. เวซาพี่တော့ဘလတ်တမောပင်္ဂထလို့ခမည်းမြောက်တဲ့နေ့မှာဆန်းထားတဲ့အခါမှာဒီဘဆုကိုပိညာနဲ့ကြည့်တယ်ဘယ်လိုကြည့်လဲဆိုရင်ဒီဘုသူ့ကိုကြည့်မြောက်အောင်မလဲဣရောဓမ္မဘဝေဇာပြီးတော့ထားတဲ့အခါမှာအရင်ဆုံးလူတဲ့လူကရတဲ့အတွက်ကုသိုလ်အကျိုးအားအလုံးထူးခြားတာတန်းပြီးတော့ကျိုးပြီးတာတန်းပြီးတော့ကျိုးပြီးတာဆိုတော့ဒီနေ့ဘုသူ့ကိုကြည့်မြောက်အောင်မလဲဆိုတော့ရှင်မဂဒဗ္ဗကိုတော့မြတ
င်ဉာဏ်ပေါ့ဒီဘဇကုဝိညာဉ်နဲ့ဆွေးနွေးရရကိုကြည့်တဲ့အခါမှာတလေးခင်းကိုစောင့်တဲ့အမျိုးသမီးလေးတယောက်သွားပြီးတော့တွေ့တလေးစဘာခင်းတလေးစဘာဆိုတာကတော့စဘာကောင်းကောင်းပေါ့နော်အဲ့စဘာခင်းကိုစောင့်နေတဲ့အမျိုးသမီးလေးတယောက်သွားတယ်အမျိုးသမီးလေးကဆင်းရဲတာသူကစောင့်တော့ဘာစားလဲဆိုတော့ပေါက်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 ထပင်းပေါက်ပေါက်ဆုပ်တီဆိုတော့စားတယ်အဲ့ဒါကြီးစောင်းပါဆိုတော့သူ့မှာလည်းတလေးခင်းကိုစောင်းရင်းနဲ့သူ့မှာစားပေါ်လည်းအဲ့ဒါပဲရှိတယ်။အဲ့ဒီနေရာကိုငါကြွတော့မယ်ကြွတော့လို့ရှိရင်ဒီမိန်းကလေးမှာ
လူတန်းနိုင်လောက်တဲ့တရားတရားရှိရလားလို့ကြည့်တယ်တရားတရားရှိလားလို့ကြည့်လို့တယ်တရားတရားသူ့မှာရှိနေတယ်တရားတရားသူ့မှာရှိနေတဲ့အတွက်သူ့ကိုသွားပြီးတော့ချီးမြှောက်မယ်ဆိုပြီးတော့ရှင်မကတ္တဗ္ဗကတော်မြတ်ကြီးပဏ္ဏသမဘကအထအဲ့ဒီတလေးဇဝံကင်းရှိရရကိုဆုံးမကြောက်ဆုံးကရန်ပြီးတော့နေတာရပ်ပြီးတော့နေတော့စောစောကမြို့သမီးလေးကစဘာကိဟောဆောင်ရင်းနဲ့ရှင်မကတ္တဗ္ဗကတော်မြတ်ကြီးကိုမြင်လိုက်တယ်မြင်မြင်ချင်းပဲသူ့စိတ်ထဲမှာဘာဖြစ်သွားသလဲဆိုဒီမထေရ်ကိုမြင်လိုက်တာနဲ့တိုင်နဲ့ကြီးညိုတဲ့စိတ်ဖြစ်တယ်အားမျိုးသောပီတိဖြင့်တွေ့ထတဲ့ခန္ဓာကိုယ်ခံစားရတယ်ပီတိတွေထားပြီးတော့ဖြစ်ပီတိတွေထားပြီးတော့ကြီးညိုတဲ့စိတ်လည်းဖြစ်ကြီးညိုတဲ့စိတ်တွေလည်းဖြစ်ကြီးညိုတဲ့စိတ်တွေဖြစ်တဲ့ပီတိတွေအလုံးဖြစ်တဲ့ဇာတဲ့မှာကုလဒီတံမျိုးကောင်းသမီးဒီထေရန်ရှင်မကတ္တဗ္ဗပတိကိုဒိဋ္ဌဝါယဒိဋ္ဌဝါဝမြင်၍ပတ္တနာစိတ်တာကြီးညိုသောစိတ်ရှိ၍ပြင်းစပင်စဝဏယပီတိယငါးပါးများရှိသောပီတိဖြင့်ဖုတ်ထသရီရသာနှံသောကိုဖြင့်ဗန္ဒီအရှင်ဘုန်းတော်ကြီးတော်မူသောရှင်ဗျာဒိဋ္ဌရတ္တဝံဝေယဣတိဧတဝတ္တဝံဆို၍လာစီပေါပေါတော့ကိုအာတာယယူ၍သူမှလည်းစားစရာလည်းပေါ့ပေါ့ဆုပ်ပဲရှိတာ။ဒီပေါ့ပေါ့ဆုပ်တွေယူပြီးတော့ရှင်မကတ္တဝကတော်မြတ်ကြီးရဲ့တပိတ်ထဲကိုတိတိကျကျအောင်လောင်းနေတယ်။လောင်းပြီးတော့ပိစပဋိထိတိနာငါးပါးသောထိချင်းဖြင့်ဝိဋ္ဌတော်ရှိခိုးတယ်။ထိချင်းငါးပါးနဲ့သူရှိခိုးတယ်။သူမှလည်းမစရာပါပါလဲဆိုဘာမှလည်းမရှိဘူးလေ။လက်ထဲမှာစောင့်နေတာလေ။သူစောင့်နေတဲ့ဟိုဟာလေစောင့်တဲ့နည်းရှိတယ်။ဒီလေစောင့်တဲ့နည်းမှာမှသူစောင့်နေတဲ့စဘာတတိစဘာလေဆောင်တဲ့နေချီတန်းကြီးဆိုတာဘယ်လိုလဲဆိုတော့အဲ့ဒီလေဆောင်တဲ့နေချီဘုဘောမနေဂျာနီတပည့်တစ်ခုတပည့်တော့မရှိဘူးအဲ့ဒီလေဆောင်တဲ့နေတော့ရှိစားစရာလည်းတော့ဘာမှမရှိဘူးဘာရှိလဲဆိုဘောဘောဆိုပဲရှိဘောဘောဆိုပဲရှိတာဖြစ်တဲ့အတွက်အလုံးလဲစိတ်ထဲမှာကြီးညိုတော့လေကြီးညိုတဲ့စိတ်နဲ့သူကဒီမထင်မြင်ကြီးကိုအဲ့ဘောဘောဆိုတွေတွေ့တယ်တွေ့ပြီးတော့ပိစပတိတိတေနာငါဘာသောကြည့်ချင်းနဲ့ဝိဋ္ဌတော်ရှိခိုးတယ်ရှိခိုးပြီးတော့သူကဆုတစ်ခုတောင်းတယ်ဘာဆုတောင်းလဲဆိုရင်ဗန္တိတုံမာဟိဒိဋ္ဌဓမ္မတပါကိနိအတ္တဗန္တိဘုန်းတော်ကြီးတော်မူသောအရှင်ဘုရားတုံမိအရှင်ဘုရားတို့သည်ဒိဋ္ဌဓမ္မတမြန်သောအရာသည်ဘာကိနိအဖို့ရှိသည်အတ္တတရားယပတ္ထနာဆုတောင်းခြင်းကိုအကာတိပြုတယ်အရှင်ဘုရားတဲ့တပည့်တို့ဒီလိုတူတန်းတဲ့အတွက်အရှင်ဘုရားတို့မြင်တဲ့တရားမျိုးတပည့်တို့မြင်ရပါလို့ဘုရားတဲ့အရှင်ဘုရားတို့မျက်မှောက်ထင်ထင်သိမြင်တဲ့တရားအဖို့တပည့်တို့လည်းမျက်မှောက်ထင်ထင်သိမြင်ရပါလို့ဘုရားလို့ဒီစုပန်နေအဲဒီစုပန်ပြီးတော့ပထမကြီးကတည့်ရဲ့ဆုတောင်းအတိုင်းပြည့်စီသူဆုပေးတယ်ဆုပေးပြီးတော့မထေရ်ကြီးကဆက်ပြီးတော့ဆုံးတယ်ကြွားရန်ကြွားပြီးတော့ဖုံးပေးတယ်အဲ့ဒီမလန်းမကန်းမှာတဲ့မိတကောင်ရှိတယ်အဲ့ဒီမွေရန်ကြီးဒါတဲ့လို့ကြိုက်မလို့ကြီးဟိုရန်တော့တင်ငန်းကြီးကရှုံထားတယ်ရန်ထားတယ်ခြေတော်ကိုပိတ်ကန်နေတာဆိုတင်ငန်းကြီးခံတယ်တင်ငန်းကြီးခံနေတော့ကြိုက်လို့မရကြိုက်လို့မရတာဖြစ်တဲ့အတွက်ခြေသလုံးပြင်းကောင်းကိုသင်္ကန်းနဲ့ဖုံးလွှမ်းထားတာဖြစ်တဲ့အတွက်မထီကိုကြိုက်ချင်းကမစွမ်းနိုင်ဘူးတဲ့ဒီမွေရ။အဲ့ဒါမထီမြတ်ကြီးကိုမကြိုက်လည်းရတော့မြို့သီးပိဒံကမာလီကပေါပုတ်စုတွေသူလူပြီးသွားတဲ့အခါမှာသူဒါနာလေးကိုအောင်းမင်းရဲ့သူဝမ်းမြောက်ဝမ်းသာဖြစ်ဝမ်းမြောက်ဝမ်းသာဖြစ်နေတော့ဒီမထီကိုကပ်ပြီးတော့သူနောက်ကိုပြန်လှည့်မှာတဲ့။မွေရှိတဲ့နေရာနဲ့ဖြတ်သွားတဲ့အခါမှာမွေရပြင်းပြင်းနဲ့ထွက်လာပြီးတော့အဲ့ဒီမြို့သီးလေးကိုတစ်ခါလဲကြိုက်လိုက်တယ်တခါလေအဲ့ဒီမြို့သမီးတွေနေရာမှာတည်းပုံပုံလဲပြီးတော့သေဆုံးတည်သွားတယ်ချက်ချင်းပဲနော်ချက်ချင်းပဲနော်ဆုံးလောင်းပြီးတော့ပေါပုတ်စုတည်ပေါပုတ်စုဆုံးနေလောင်းနေလောင်းပြီးတော့ဝေရကြိုက်မလို့ကြည့်နေတော့ဘုမတိကိုအရင်ချမှာဘုမတိကကံကောင်းတဲ့ဗောလိကိလို့ပြောမှဆင်းတော့ဘုမတိကိုမကြိုက်ဖြစ်ရှင်မကတ္တဗ္ဗမထေရ်မြတ်ကြီးကိုမကြိုက်ဖြစ်ပဲနဲ့ဒီမြို့သမီးလေးကိုဒီမွေရကြိုက်လိုက်အိုက်ကိုင်းလိုက်တာနဲ့တည်းနဲ့ချက်ချင်းအစိတ်ကြီးပြန်ပြီးတော့ချက်ချင်းအမျိုးသမီးလေးအဲ့ဒီနေရာမှာဆုံးသွားတယ်တဲ့ဆုံးသွားတာနဲ့တည်းနဲ့ဘာဖြစ်တယ်လဲဆိုရင်အဲ့ဒီအမျိုးသမီးလေးဆုံးတာနဲ့တည်းနဲ့သာထူမိန်ကလေးတည်းပတ္တနာစိတ်တည်းနဲ့ကြီးညိုသောစိတ်ဖြင့်ကာလံကတ္တဝါတည်ပြီးတော့တာဝရိတာပေါ်ဝင်နေတ
Tao ni na nát bi nai, tay ta yo sa ti ki, yu sa na tong se chi do. Kanaka vi ma ni, shui bhi ma nai. Tao ta bho da ya bi ya. Ano to bho cha jia vai kao ne, ano mian lu siya kao ne. Ai biu ni de tu ha de, no lai de lu be. Ai biu ni de tu che che no lai de lu be de. Di ma che che de ra ne, che che. Tao ni na nát bi yao doa de, tao ni na nát bi ma, di lu kao mu yu de de. Yuzana vlao de so, ten ta yosani, yuzana doze shi de, shui bing na yipao de. Taba lingara paribandi de na, adongso no tansa se ne tansa se biro, ti gao de na, dong gao shi de. Adda bao vina kanago arvo pya nipati pya de, tu kanago a dong gao shi de. Tu ye bo bing ma, shui bing ma yiyan, yuzana doze, shi de, ara yipao biro, ma pa pya. Ta pya do, ari nadu mi ta pya. ตวาตตะยောสนิกิเตตะเสนยุสนาเยชิเตอะยัมมาบ่เตคะเนตุตาพิโรอะนามมาเลอะชันยะนะตะมีนี่อายาชิเตตุอะนะตาพิดาบ่ดาตะมีเวชิเตอิปโยนี่เตยอกจาโนไลตะไลตะโลโซนอตันซานีเนตันซาเซนอะเตตองกาโอบะมานาชิเตคะนาโกอะระโวเนตะเสนยุสนาเจเตนัพพิโตนัพพะซูวิเตตุวิเตนัพพะซูยะตะเสนยุสนาชิเตเจเต အဲ့လိုသူနေတယ်အဲ့လိုနေတဲ့အခါမှာအာဒီလိုဘိမ့်မိုင်အခြေကြီးတလောက်ပေါက်တာရွှေဘိမ့်မိုင်ပေါက်နေတယ်ငါခန္ဓာကိုယ်ကြီးကလည်းအကြီးဖြစ်တယ်အနာမှာလည်းအချွေရံဖြစ်တဲ့တသမီးတွေတထောင်လောက်မှရှိငါဒီလိုစံစားတာခံစားအိပ်ပြောတဲ့ယောက်ျားတို့လိုက်တဲ့ချက်ချင်းဒီဘုံဘိမ့်မိုင်ရတာဘယ်လိုကုသိုလ်ကောင်းမှုကြောင့်လဲရှိပါတော့ဘယ်လိုကုသိုလ်ကောင်းမှုတွေမြန်လုပ်ခဲ့တယ်လို့သူ့ကိုယ
ကုသိုလ်တစ်ခုပဲတွေ့တယ်ဆိုရင်ရှင်မဂ္ဂတဘကုရမြတ်ကြီးကခလသမဘမှာအထမှာသူကပေါပေါဆုဆုံးနေလူတဲ့အတွက်ပေါပေါဆုတည်လူတဲ့အတွက်အဲ့ဒီကုသိုလ်ကောင်းမှုပဲသူမှာရှိတယ်တဲ့အဲ့ဒီကောင်းမှုကြောင့်ရှင်ဘုရားပြုခဲ့ပြီးတဲ့ဒီလိုကောင်းမှုကြောင့်ဒီကောင်းမှုကဒီပေါပေါဆုနေပဲလူတာရှိဒီကောင်းမှုကြောင့်ဗိမ္မာန်တကားမှာရွှေဖြစ်ပြီးတဲ့ပေါက်ပေါက်ပန်းလို့ဖြစ်ပြီးတဲ့တွဲလဲဆွဲနေတဲ့ရွှေခွက်တွေနဲ့တန်းသာဆင်ပြီးတော့တည်ရှိနေတယ်ပေါက်ပေါက်ပန်းနေပေါက်ပေါက်ဆုပန်းနေဂျာပန်နေတူလဲတဲ့ကြာတော့နှက်ပြီမှာဆိုဂျာပန်နေတဲ့ဖြစ်မှာနော်ဥပမာညခင်းလေးတွေတူလာတဲ့ကြာတော့ရွှေညခင်းလေးတွေဖြစ်တယ်ဟမ်ရွှေခုံလေးတူထားတဲ့ကြာရွှေခုံလေးရွှေပနီနေဖြစ်တယ်ကိုလုတ်တဲ့ကံကတော့ကိုယ့်တဲ့ကြိုးပြီးကိုချောင်းချီတာဘာလို့မဆုဆုရန်ပြည့်လူပြည့်မျိုးမျိုးသားဖြစ်ဖြစ်ပေါ့ဟိုရန်တော်ပုဂ္ဂိုလ်ကြီးတွေဖလားတမပမအထမှာပြုတဲ့ကုသိုလ်ကတော့ထူးဆန်းတယ်။ဒါကြောင့်မလို့တို့တရားစကံမှာတရားထိုင်ပြီးတော့အထတို့တိမ်တက်တဲ့အခါမှာတင်းစင်တင်းရအစင်ဒီချိန်မှာတို့ကအလုံးစင်ကျင်နေတာ။တို့တွေတရားထိုင်တဲ့တရားထိုင်ရအထဆိုလို့ရှိရင်စိတ်ကတည်တမာတိတွေလည်းအသာတက်ပြီးတော့တို့တရားတွေကိန်းတာပေါ့လား။အဲ့အခါမှာတူတဲ့တန်းတဲ့တွေအပူပြီးတော့အကျိုးအနေနဲ့ကြီးတယ်။ဒီလိုပဲရှိတရားနေလုံးပဲပြတဲ့အခါပေါ်လေငါ့ပြီးထားလိုက်ငါ့ပြီးထားလိုက်တယ်လောက်ပေါ့တရားစကားမှာငါ့ပြီးထားလိုက်တယ်တမျိုးအဲ့ဒါနတ်သမီးကသူ့ကိုယ်သူစင်ကျင်တယ်ဒီလိုစင်ကျင်လဲဆိုရင်ငါဒီလိုစည်းစိမ်တွေရတယ်ဒီလိုချမ်းသာတွေရတယ်ဘယ်လိုကုသိုလ်ကောင်းမှုကြောင့်လဲဘယ်လိုကုသိုလ်ကောင်းမှုတွေအထုတ်ခဲ့လို့လဲလို့ပြန်ကြည့်တဲ့အခါမှာရှင်မဂ္ဂတဝါကုရုမြတ်ကြီးရောပေါက်ပေါက်ဆုတ်တူခဲ့တာဖြစ်ခဲ့တဲ့အတွက်ဒီလိုခံစားရတယ်ဆိုတာသူသိတယ်တဲ့ဒီလိုတည်ရတဲ့တမဲနဲ့သူကဘယ်လိုဆက်စင်ကြလဲဆိုတော့ငါဟာအနှဲငယ်များတော့ဒီကောင်းမှုကံကြောင့်ဒီလိုသဘောရှိတဲ့စည်းစိမ်ချမ်းသာအကြီးကြီးကိုရသေးတယ်ဆိုရင်တဲ့ငါဒီအရာနဲ့မင်းတည်လို့တော့မတက်နိုင်ဘူးတဲ့ဒီစည်းစိမ်ကြီးရဲ့အောင်ကုသိုလ်ကောင်းမှုတွေဆက်လုံးမှဖြစ်မယ်ရှင်မဂ္ဂတဝါကုရုမြတ်ကြီးရဲ့ဓမ္မဝဉ္ဇဝင်ငယ်ဆောင်ရွက်ွယ်ဥပိ္ပစာတွေသွားပြီးတော့ဆောင်ရွက်မယ်ဆိုပြီးတော့ရှင်မဂ္ဂတဝါကုရုမြတ်ကြီးတရေသုံးတဲ့တော်ကြောင့်ရင်အဲ့ဒီတော့ကြောင့်လည်းဘောင်းကျင်မှာတောက်ရီဥရီဖြစ်ထားတယ်ဒီလိုစီးတွေလဲထားတယ်ရွှေစီရွှေဖြစ်ပြီးတဲ့တပြည့်စီးကြီးတယ်သူကချက်ချက်တော့ပဲစီးတော့ရွှေတပြည့်စီးဘုရားမှာလည်းစီးလဲကြပြိမာနဲ့လည်းလဲကြအဲ့လိုတပြည့်စီးလဲဒီလိုကုသိုလ်ကြီးအကျိုးတွေပေါ့လေသူကအဲ့လိုတပြည့်စီးလဲပြီးတော့ကုသိုလ်ပြုတယ်တောက်ရီတောက်ရီနဲ့ထည့်ထားတယ်တန်ရှင်းရည်တော့ရှင်မဂ္ဂမဂ္ဂရောမြတ်ကြီးရပထမတည့်ရဲ့ဒီနေရာမှာတောက်ရီဝီလည်းဖြစ်ထားတယ်တန်ရှင်းစီရဲ့လောက်ထားတယ်အမတ်တမဲ့ပဲတစုံတယောက်လာလို့တော့တယ်ဒီလောက်ပဲ
နောက်ဒုတိယနေ့လည်းပြီးလိုက်နောက်တတိယနေ့ကျတော့ရှင်မကတော့ကတော့မြတ်ကြီးရဲ့ဒီမှာငါတယောက်ထင်းနေတာတစုံတယောက်လည်းမတွေ့ပါဘူးတာမဏိတစ်ပါးပါလည်းမရှိဘူးဘုရားကဘယ်သူပြုတာဖြစ်မလဲလို့ဒီလိုသတိထားပြီးတော့ကြည့်တဲ့အခါမှာလာဇာနဲ့သမီးကတပည့်စီလဲနေတဲ့အချိန်မှာလက်တည်းရဲ့အယောင်အဝါတွေသူတဲတရတဲ့တပည့်စီရဲ့ရွှေတပည့်စီနဲ့ကိုအဲ့ဒီအယောင်အဝါကိုတောင်းပြီးတော့ရှင်မကတော့ကတော့မြတ်ကြီးရဲ့မြင်လိုက်တဲ့သတိထားပြီးတဲ့တိထားမိတဲ့အခါမှာရှင်မကတ္တဝကတော့မြတ်ကြီးရနေပြီးတော့တကောင်းကိုဖွင့်ပြီးတော့တပည့်စီလေးနေတဲ့သူကဘသူလဲလို့မေးလိုက်တယ်။ကျောင်းသားမတပည့်စီလေးနေတာဘသူလဲလို့ဒီလိုမေးတော့လာဇာနသမီးကရှင်မကတ္တဝကတော့မြတ်ကြီးကိုလက်ဥပဒေချပြီးတော့ရှောက်။ဘုန်းတော်ကြီးတော်ကတော့ရှင်ဘုရားတပည့်တော်ရှင်ဘုရားရဲ့အလုံးအကျွေးလာဇာနသမီးပါဘုရားလို့ဒီလိုရှောက်။အဲ့လိုရှောက်တော့ရှင်မကတ္တဝကတော့မြတ်ကြီးကငါမှဒီလိုအမည်ရှိတဲ့အလုံးကျွေးတန်ကမှတခါမှမရှိပါဘူးတဲ့လာဇာလို့အမည်ရှိတဲ့တသမီငါအနာမောင်ဘုရားဥစ္စာလုပ်တဲ့သူလည်းသူရှိဘူးလို့ရှင်မကတ္တမကတော့မြတ်ကြီးဒီလိုမိန့်လိုက်မိန့်လိုက်တော့ရှင်ဘုရားတဲ့တပည့်တော်မှာတလေးစဘာကြီးကိုစောင်းရှောင်းပြီးတော့နေတဲ့ကာလရှင်ဘုရားတပည့်တော်ထက်ချင်းမြောက်ပြုံလို့ကြွလာတယ်ဘုရားကြွလာတဲ့အခါမှာတပည့်တော်ပေါက်ပေါက်ပွင့်နေထူတန်းတယ်ဝိုင်းမြောက်သောစိတ်စေရနာနဲ့ထူတန်းပြီးတော့ပြန်လာတဲ့အခါမှာအစီပြင်းနဲ့အစီပြင်းနဲ့ဝင်ရပြီးတော့ကြိုက်လိုက်တဲ့အခါမှာချက်ချင်းတည်သွားတယ်တည်သွားပြီးတဲ့နောက်ပိုင်းအိညာတို့အိနေတဲ့ယောက်ျားတော်ကအိညာနိုးလိုက်တယ်ပဲတပည့်တော်တောင်းပန်တဲ့နေ့ဒီမှာသွားပြီးတဲ့ချက်ချင်းဖြစ်သွားတယ်ဗျာတဲ့ရှင်ဗျာတဲ့တပည့်တော်ကအရှင်ဗျာကိုအမိပြုတ်ပြီးတော့စီးစိတ်ချမ်းသာရတာဖြစ်တယ်ဗျာအခုအခါမှာလည်းအရှင်ဗျာတို့ဟာဝကြီးဝင်းငယ်ပြုတ်ပြီးတော့စီးစိတ်ချမ်းသာအေးထောင်တာတည်တံ့ခံပြင်းခြင်းအကျိုးကဆက်လက်ပြီးတော့ဝေယဝိသတိဝကြီးဝင်းငယ်တွေပြုတ်လွတ်တာပါဗျာဒီအတွက်နှလုံးသွင်းပြီးတော့လာရောက်ပြီးတော့ပြုစုရတာပါဗျာအရှင်မကတ္တဝကတော့ပြန်ကြည့်ရအောင်လာဇနသမီးရဲ့ရှောက်ရှောက်တော့လာဇနသမီးကိုအရှင်မကတ္တဝကတော့ပြန်ကြည့်ရပါဆက်ပြီးလဲဆိုလာဇနသမီးတဲ့မနေ့တနေ့ကလည်းအတင်းအဒီရမှာဒီလိုပဲဒီပဲစီးလဲသလားလဲပါတယ်ဗျာတောက်ရည်တောက်ရည်တီချားတာအရှင်ပဲလောက်တာလောက်တာပါမှန်ပါတယ်ဗျာလို့ရှောက်ရှောက်တော့ဒီလိုမှန်တဲ့အကြောင်းရှောက်အရှင်မကတ္တဝကတော့ညီကြီးကပါမိနေဆိုတင်တဲ့တည်းတဲ့တင်ပြုခဲ့မှုတဲ့ကုသိုလ်တွေရတာရှိစီတော့တဲ့တင်ပြန်တော့တဲ့ဒီနေ့ရည်စားပြီးတော့ငါထံမှာဝကြုံငယ်တွေလာပြီးတော့မပြုတော့နဲ့နောက်နောက်ကာလဤဌာနဤရဲ့ကိုမလာတော့နဲ့ဆိုပြီးတော့ရှင်မကတ္တဝကတော့ညီကြီးကမိတ်တယ်ရှင်မကတ္တဝကတော့ညီကြီးကတော်ထဲမှာတပါးတဲ့သတင်းတော်ရတာတက်တက်ကျောင်းသားတွေရှိတာကိုယ်တင်တွေရှိတာမျိုးသမီးတွေမျိုးသားတွေတချို့တယောက်ငယ်ဝဆန်လာလို့တိဆိုတာသူကသိမ့်မတက်တက်တပါးတဲ့နေရတာတက်တက်တပါးတဲ့ဆုံးမကြွနဲ့တပါးတဲ့သတင်းတော်ရတာအထုနဲ့တက်တက်အထုနဲ့တက်တာဖြစ်တဲ့ဒီနေ့သမီးကနောက်တင်မလာတော့နဲ့တင်ပြုခဲ့ပြုတဲ့ကုသိုလ်တွေကတော့တင်ကုသိုလ်ရပြီးပြီဘောအဲ့ဒီကုသိုလ်တွေကတော့တင်ကုသိုလ်ရှိပါစေတောင်းလာပြီးတော့ဒီမှာလာပြီးတော့ဘုရားဝိသမလို့တော့နဲ့ဆိုတော့ရှင်မကတ္တဘကတော့မြတ်ကြီးကဒီလိုမိန့်လိုက်တယ်အဲ့လိုမင်းတော့တာဇာတသမီးရအရှင်မရတဲ့တပည့်တော်ဖြစ်စည်းပါနဲ့ဗျာတပည့်တော်ရမယ်ကုသိုလ်ကိုအရှင်မရမဖြစ်စည်းပါနဲ့ဗျာအရှင်ဘုရားတို့ဤဝကြီးဝငယ်ကိုပြုတ်ပြီးတော့စိတ်စိတ်ချမ်းသာဤမြင်းမြန်ခိုင်ခန့်တည်တတ်ဤကိုပြုခြင်းမှာတပည့်တော်အားဒီအခွင့်အရေးသနာတော်ပူပါဗျာလို့ထပ်လျှောက်ရှာတပည့်တော်ကုသိုလ်ရမယ်မဖြစ်စည်းပါနဲ့ဗျာကုသိုလ်ရအောင်စိတ်စိတ်ချမ်းသာဤပြုပြီးတော့တိုးအောင်တပည့်တော်ဝေဝိဇ္ဇာလုပ်ခဲ့လို့ပါဗျာလို့ထပ်လျှောက်ရှောက်တော့ရှင်မကတ္တဝကတော့မြတ်ကြီးကအတင်းတန်သမီးတင်းပြန်တော့တဲ့ဖဲသွားတော့တဲ့ငါနောက်ခါမှာဆန်းကျဲသောရတ်တောင်ကိုခိုင်ပြီးတော့ပရိသတ်တည်းရဲ့အလယ်မှာတင့်တယ်စွာထိုင်ပြီးတော့သတင်းသုံးနေတဲ့တရားဟောဓမ္မဂရီကလည်းဒီလိုဟောကြလိမ့်မယ်တဲ့ရှင်မကတ္တဝကတော့မြတ်ကြီးကတော့တဲ့မှာတပါးတဲ့သတင်းသုံးနေဆိုပြီးတော့နတ်သမီးတွေလာပြီးတော့ဝကြီးဝငယ်တွေပြုတော်အောင်တော့ရေသုံးရေတည်ထားတာလို့တွေးဘူးတည်းဒီလိုဟောကြနေတာငါအဲ့လိုအဟောမခံနိုင်ဘူးတဲ့အဲ့လိုပြောမခံနိုင်ဘူးငါတပါးတဲ့တည်သုံးလို့ရတဲ့ရှင်သာသနာဆိုတော့မြင်ချင်တယ်ဒါကြောင့်နောက်နောက်တင်မလာတော့နေငါတပါးတဲ့တည်သုံးခရစီလို့ဒီလိုမိတ်လိုက်တယ်မင်းတို့ကအဲ့လာဇာလသမီးကမလျှော်ဘူးရှင်ဗျာတဲ့တပည့်တော်မရမဲ့ဒီကုသိုလ်အခွင့်ဒီရှင်ဗျာမပြည့်စည်ပါနဲ့ဗျာဆိုပြီးထပ်ပြီးတော့တောင်းပါဒီလိုတောင်းပန်တာဖြစ်တဲ့အတွက်ရှင်မကတ္တဝကတော့မြတ်ကြီးကဒီနံသမီးကငါရဲ့ပြောဆိုတဲ့စကားကိုမနာယူဘူးဆိုပြီးတော့အကျံဖြစ်တယ်ဒီလိုအကျံဖြစ်ပြီးတော့အတ္တနံသမီးတင်ရပမာဏကိုမသိနေစွာတကားလို့မိန့်တော်မူပြီးတော့လက်ဖြစ်ကြည့်လိုက်တယ်ရဟန္တာတွေလက်ဖြစ်ကြည့်ပြီးဆိုဘလို့မှအနာမနေနိုင်တော့ဘူး
အဲ့လိုလက်ပြတီးလိုက်တာနဲ့တည်းနဲ့လက်သမီးကဒီအနားမှာဆက်ပြီးတော့တီးခြင်းကမစွမ်းနိုင်တော့ဘူးတဲ့ဆက်နေလို့မရဘူးဒီလိုမရတာဖြစ်နေတဲ့ကောင်းကင်ကိုပြန်တက်သွားတယ်ကောင်းကင်ကိုပြန်တက်သွားပြီးကောင်းကင်ပေါ်မှာတီးပြီးတော့လက်အုပ်ချီဖို့ရှိခိုးပြီးတော့ကောင်းကင်ရတဲ့ကိုလှမ်းပြီးတော့လက်အုပ်ချီပြီးချီတာနော်လက်အုပ်ချီဖို့ရှိခိုးပြီးတော့ရှင်မကတ္တဗ္ဗကိုလိုမြတ်ကြီးကိုရှောက်ရှင်ဘုရားတဲ့ရှင်ဘုရားကောင်းကင်၌တည်ပြီးတော့လောက်ချီပြီးတော့ပြန်ပြီးတော့ဒီနေရာကပဲရှောက်ပြစီဘုရားအရှင်ဘုရားကိုတပြည့်တော်မှာရပြီးတဲ့ရှင်ဘုရားကိုအမိပြုပြီးတဲ့တပြည့်တော်မှာရပြီးတဲ့စိတ်ပင်ချမ်းသာအောင်ဖြည့်ဆည်းတော်မူပါနဲ့ဘုရားမြင်းမြန်ခိုင်ခန့်တည်တတ်ဒီကိုပြုခြင်းကအခွင့်ပေးသနာတော်မူပါဘုရားဟိုပြီးတော့ရှောက်တယ်ရှင်မကမ္မကုရမြတ်ကြီးဟိုကောင်းကင်ကနေတည်ပြီးတော့ပို့ပြီးတော့ရှောက်တာအရှင်ဘုရားပန္တိကတ္တဝအရှင်မကတ္တဝကိုမြတ်ကြီးဘုရားဘုရားပြီးတော့ရောက်မဲ့အခွင့်အရေးဒီကိုဘုရားပြီးတော့ရောက်မဲ့စီစဉ်နေကိုအရှင်ဘုရားချီးမြှောက်တော်မူပါဘုရားဘုရားတပည့်တော်ဘုရားတပည့်တော်ကိုအရှင်ဘုရားချီးမြှောက်တော်မူပါဘုရားဝေယဝေဆံပြုဝင်ပြီးပါဘုရားတပည့်တော်ကိုကုသိုလ်ကောင်းဖို့တစုံတရာပြုဝင်ပြီးပါဘုရားအလိုလျှောက်ပြီးမဲ့အရှင်မကတ္တဝကိုတော်မြတ်ကြီးကမာကတ္တဝကိုထေရသာအရှင်မကတ္တဝကိုတော်မြတ်ကြီးအာရှင်မကတ္တဗာကိုရောမြတ်ကြီးကဆက်ပြီးတော့ဘာမှတစုံတရာမပြောဘူးတဲ့ဒီနေ့ရနေစပြီးတော့သင်္မလာတော့နေတဲ့စုံစုံတရာသောဓမ္မဂတိကတရားရတ်တော်ကြီးကိုခိုင်ပြီးတော့ဆန့်ကျင်စွာတရားတွေဟောတဲ့အခါမှာရှင်မကတ္တဗာကိုရောမြတ်ကြီးကိုဒီလိုဝိယဝိဇ္ဇဆောင်းရတာတွေ့ဘူးတယ်လို့ဟောကြလိမ့်မယ်အဲ့လိုအဖြစ်မျိုးငါအဖြစ်မဖြစ်လို့ဘူးတဲ့ဒီလိုပြောတော့ဒီလိုပဲထပ်ပြီးတော့မိပုဏ္ဏပုဏ္ဏထက်ကထက်ကရာစီတိဏတောင်းပန်နေတဲ့နတ်သမီးကအဲ့လိုတောင်းပန်ပြီးမဲ့ရှင်မကတ္တဗ္ဗကိုရမြတ်ကြီးကနောက်ဆုံးတော့လက်ဖြစ်တည်လိုက်တယ်ပေါ့လေဒီနတ်သမီးကပမာဏအောင်မသိနေစတဲ့ကားဆိုပြီးတော့လက်ဖြစ်တည်လိုက်တဲ့အခါမှာအနာကနေအနာမှနေခြင်းကမဆွမ်းနိုင်ဘူးမဆွမ်းနိုင်တဲ့အတွက်ကောင်းကင်အာဂန္တိကောင်းကင်၌ပဋိတ္တရောပြန်တက်၍အင်းစလိန်ပက္ကရှာလက်အုပ်ချီမွှေးရှိကုန်ပြီးတော့ဗန္ဒီကတ္တဗ္ဗရှင်မကတ္တဗ္ဗမယားမယားတပည့်တော်နတ်သမီးဒီလတ္တသမ္ပတိယသောစိတ္တကိုမာနာတေတပြည့်စည်ပါနဲ့ဘုရား။ဗန္ဒီကတ္တဝရှင်မကတ္တဝပရိမြတ်ကြီးဘုရားထာဝရအမြင့်ကတုံတည်ခြင်းကတေတပြည့်တော်မူပါကောင်းလို့။ဤတည်ဤသို့အာဂါနေကောင်းဝင်၌ရောဒီတိရောဒတိကိုကြည်လျက်အထာတိယတ်တည်တယ်။ကောင်းကင်မှာရပြီးတော့ကိုးနေတာအရှင်ဘုရားအရှင်မကတ္တဝဘုရားတပည့်တော်ရမယ်စီစိမ့်နေပြားတပြီတော့ရမယ်ကုသိုလ်တွေပြားတပြီတော့ရမယ်အခွင့်အရေးတွေကိုပဲဖြည့်ဆည်းပါနဲ့ဘုရားဘုရားတပြီတော့ကိုချီးမြှောက်ပါဘုရားဘုရားတပြီတော့ချီးမြှောက်တဲ့အနေနဲ့ဘုရားတပြီတော့တပြည့်စီလေးခွင့်လေးပြုပါဘုရားဘုရားတပြီတော့တောက်ရည်သုံးပြီတည်ထားခွင့်လေးပြုပါဘုရားကိုကျေဝန်းတွေတွေဆောင်ရွက်ခွင့်ပြုပါဘုရားလို့ရှင်မကတ္တဝကိုရမြတ်ကြီးကိုဟိုးကောင်းကင်ရတည်ပြီတော့ကိုကြည်ပြီးတော့လာစာတသမီးကလျှောက်တယ်ကုသိုလ်လုပ်ခွင့်ပေးပါဗျာဒီကုသိုလ်လုပ်ခွင့်ပေးပါဗျာကုသိုလ်မလို့ရလို့ပူတာနော်ဘာမလို့ရလို့ပူတာလဲဟိုလာစားတဲ့သမီးကကုသိုလ်မလို့ရလို့ပူတာတို့ဆရာလေးတွေကကုသိုလ်လုပ်ရလို့ပူတာတော့ဖြစ်မဖြစ်စေနဲ့ကုသိုလ်တွေလုပ်ရလို့ဒီပဲစီတဲ့ကလုံးလုံးကြောက်ဆော့ကုသိုလ်လုပ်ရလို့ပူတာဖြစ်စေနဲ့အသက်ကြီးရင်ကြီးတာမလုံးတိုင်တော့တဲ့ကာလကြာရင်ကြီးတာဒီမှာတရားထိုင်နေတရားနာနေတရားနာနေတဲ့ဒီတိုင်းကတရားနာနေတော့တရားကိုကြည်ညိုစိတ်နဲ့နာကျင်စိတ်သိဖြစ်တဲ့အခါထိုင်ကျင်စိတ်သိဖြစ်တဲ့အခါတော့တကယ်ကစိတ်ကိုထက်ထက်တန်တန်နဲ့ထိုင်ကျင်တဲ့အခါရှိတယ်ခဏခါထိနမိတာဝင်ပြီးတော့ပြင်းတဲ့အခါလည်းရှိတယ်ပေါ့ပြင်းတဲ့အခါကျတော့ပြင်းပြင်းကြီးထိုင်ထိုင်မှမနဲ့တာထိုင်ပြီးတဲ့အခါနာပြီးတဲ့အခါရှိအဲ့ဒါအဝေးရောက်သွားပြီးကိုစီဝိုင်းနဲ့ကိုလုံးလဲလိုက်နေပြီအိမ်တော်ရင်တော့ဆိုတော့ကိုအိမ်တော်ရင်နဲ့ကိုအကြောင်းနဲ့ကိုပေါ့လေလုံးလဲလိုက်ပြီးတော့တရားနာဖို့အကြောင်းအကျိုးကမကြီးကုသိုလ်လုပ်ဖို့အကြောင်းအကျိုးကမကြီးတရားရှိမှတ်ဖို့အကြောင်းအကျိုးကမကြီးအဲ့လိုကာလရောက်ပြီဆိုရင်ဒီမှာတရားလုပ်ခွင့်ရတဲ့ကာလလေးကိုပြန်ပြီးတော့တတိယတည်းပြန်ပြီးတော့အောက်မီတည်းအဲ့ခါကျတော့ဩငါကုသိုလ်လုပ်ရမှာလုပ်ရမှာမလုပ်မိနေခြင်းမလုပ်ရနေခြင်းဆိုပြီးတော့တောင်းတကြီးစွာရတဲ့တည်းတောင်းတရတဲ့အနေနဲ့မပန်းစီနဲ့ဟိတက်တဲ့တည်းများလုပ်ဒီမှာတော့တသမီးရဲ့ကုသိုလ်ကောင်းမှုပြုလုပ်ခွင့်မရလို့ဆိုတော့ငိုတာအဲ့လိုငိုနေတာကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတောင်းတပြည်စရုံเจ้าမှာတရင်သုံးနေတော့ကနကုတီเจ้าတိုင်မှာတရင်သုံးနေရင်လာစားတသမီးငိုကြွေးတဲ့အတန်ကိုဘုရားရှင်ကြားတယ်ငိုတာကဆရာကျော်မှာငိုနေတာတော့ဆရာကျော်သာဥဒိစဝိ
ဘုရားရှင်သမဏေရွှေဉာဏ်တော်ကြီးနဲ့ပြီးတော့ကိုတော်ရောင်လွတ်ပြီးတော့နတ်သမီးရဲ့မျက်မှောက်မှာထိုင်ပြီးတော့ပြောဟောပြီးတကယ်တူနတ်သမီးရဲ့ရှိကိုဘုရားရှင်ကိုရောင်မြတ်ကြီးကြွလာပြီးတကယ်တူတဲ့တတ္တဉ္စောဘုရားရှင်ကိုရောင်မြတ်ကြီးဒီစေတဝိနည်းစလုံးအကြောင်းတော်တိုင်းကန္တကုရိယကန္တကုရိတိုင်းတိုင်းဤတိန်တော်ဝတိလေတာမြတ်တတ္ထုလာဇန္တသမိရောတိတံတတ္တကိုကြွေးတဲ့အတန်ကိုဘာဖြစ်လို့ကိုရာလဲဆိုရင်ကုသိုလ်ကောင်းမှုလောက်ခွင့်မရလို့ကိုရာရောတိတံတတ္တကုသိုလ်ကောင်းမှုပြုလောက်ခွင့်မရလို့ငိုကြွေးတဲ့အတန်ကိုတုတ်တော်အကြာရ၍ဩဘာတယောင်ကြီးတော်၆သွယ်ကိုပြိဋ္ဌဝါဖြစ်နေစီဒီဝတိတာယနတ်သမိတံမူခင်မျက်မှောက်၌ဒီတိဒိဋ္ဌဝါဒီယွေချက်ချင်းပဲရောက်ပြီးတော့လှုပ်ပြီးတော့ချက်ချင်းပြတ်စွာဘုရားရှင်ရှေ့မှာကြွလာတဲ့သဘောမျိုးတကူတော့နဲ့ကြွပြီးတော့တထေတာဝိယနတ်သမီးကိုတရားစကားဟောတယ်တဲ့ဒီဝဒီတိဦးနတ်သမီးမမဗုဒ္ဓတာငါဤတန်တော်ဤမမဗုဒ္ဓတာကတ္တဗန္ဓငါဤတန်တော်ရှင်မကတ္တဗမတိသံဝရကရဏမိဝဆောင်စည်းခြင်းကိုပြုခြင်းနဲ့သာလျှင်ပါတော်ဝင်တည်နောက်ရဲ့အတန်းဖြစ်တဲ့အရှင်မကတ္တဗာကြီးကဘယ်သူမှဝိယဝိသပြုလုပ်တာပခံယူဘူးသူ့ဘာသူတပါးတည်းနေမယ်ဆိုတော့သူ့ဘာသူစောင့်စည်းတာအဲ့ဒါသူတာဝန်တော်နဲ့ပုံညကရဏဟိဣဒံစေဝတံပရာယေဝဒုက္ခပေဝတိနောက်ရဲ့သားကြီးအရှင်မကတ္တဗာကသူတူတည်းပဲနေမယ်ဘယ်သူဝိယဝိသစောင့်ရတာကမှအလိုမရှိဘူးဆိုတာအဲ့ဒါနေတာသူတာဝန်တော်အလုံးတည်းပညာတိကာဏပဏအယံသောအထောပညာတိကာဏပုံညတိကာဏကုသိုလ်ကောင်းမှုကိုအလိုရှိတဲ့ပုဂ္ဂိုလ်အားအယံဤကုသိုလ်ကောင်းမှုတော့ငါတို့ဤအယံဤကုသိုလ်ကောင်းမှုတည်တော့ငါတို့ဤအထောအလိုရှိရသောအမှုဒီကုသိုလ်ကောင်းမှုလုံးဖြင့်ရခြင်းတဲ့သူကုသိုလ်ကောင်းမှုလိုခြင်းတဲ့သူကုသိုလ်ကောင်းမှုကိုကြိုက်တဲ့သူကတော့ကိုယ့်ဘောကိုလုံးဝမေတ္တာဝင်ကုတ္တဝင်ပဲသူကသူတောင်းဝင်သူ့လို့သူလောက်တာလောက်ပါစေကိုယ်လည်းကိုယ့်လို့ကိုယ်လုံးတဲ့မြတ်စွာဘုရားဒီလိုမိတ်တယ်ဤဒီသောတဏှခေတ္တဝါမှတ်၏ပုံညာကရဏမေဝကုသိုလ်ကောင်းမှုကိုပြုခြင်းသည်တည်းလျှင်ဘာတော့ကိုယ့်ရဲ့တောင်းဝင်ပါပဲပုံညာကရဏကုသိုလ်ကောင်းမှုကိုပြုခြင်းသည်ဤဒီဣဒ္ဓစေဝံဤပစ္စုံပံဘဝ၌၎င်းတမ္ပရာယဇောတဝနောဘဝ၌၎င်းဒုက္ခမေဝချမ်းသာသည်တည်းလျှင်ဒီဤဒီသောဝတ္တဝါမိတော်မူ၍ချစ်သမီးတဲ့ကုသိုလ်ကောင်းမှုပြုလုပ်လို့ရှိရင်ဘုရားချမ်းသာတယ်တောင်းလဲချမ်းသာတယ်တဲ့အဲဒီကုသိုလ်ကောင်းမှုဆိုတာဒုက္ခပေဝချမ်းသာရဲ့အကြီးပဲတဲ့ဤဒီတော်ဒုသတေကတိတော်ဒုသတေကိုဆက်၍ဓမ္မတေတေတော်တရားဟောတော်မူလို့ရောက်ကဤမံဓမ္မကာတဤတရားကာတာကိုအာဟမိတ်တော်မူ၏ပေတရားကာတာဟောတာလဲဆိုရင်တို့အစမှရွတ်တယ်သာမဏေတရား30ကာရဏဘတ်130အရှင်းမှရှိတယ်သမဏေတို့အကြောင်းအားလူတဲ့ဇောင်းပဲသမဏေ69မှာရှိတယ်။ဘုံမြင်စီပူရိတော်ကယိရာကယိရာနံပုဏ္ဏပုဏ္ဏတမေသန္တံကယိရာထသူခောပုညတာဥစယောပုဂ္ဂိုလ်တို့ပြောင်းမှာကောင်းပုဂ္ဂိုလ်ပြုပြီးတော့ကောင်းပုဂ္ဂိုလ်ပြုပြီးတော့လည်းသူကောင်းပုဂ္ဂိုလ်ထက်ကထက်ကပြုရမည်တဲ့သူကောင်းမှု၌စိတ်အလိုဆန္ဒပြုထားမည်ကုသိုလ်ကောင်းကိုပွားစေခြင်းသည်ချမ်းသာခြင်းအကြောင်းပဲမြတ်စွာဘုရားရှင်ဒီလိုမိန့်ဘုံညင်စီပွေသောကိရာကိရာတံမူလဘုဒ္ဓတံပစ္ဆနာကိရာတသူကိုပုံညံသောဥစယောဒေကွေပရိဒေနေဝစေတချက်ပြီးတော့ပွေသောယောက်ျားတယောက်ဒီမျိုးသမီးတယောက်ဒီပုဂ္ဂိုလ်တို့တယောက်ဒီပုံညံကုသိုလ်ကောင်းကိုစီးကိရာအကိယုလုံညာနတ္တကုသိုလ်ကောင်းမှုကိုပုဏ္ဏပုဏ္ဏထက်ထက်ခါထက်ခါအဖန်တလဲလဲပြည်ရာတပြုလို့ရရင်ဒေကွေပရိဒေနေဝစေတတို့ချစ်သမီးတို့တံမိဆန္ဒပြည်ရာတတံမိတို့ကုသိုလ်ကောင်းမှု၌ဆန္ဒအလိုဆန္ဒကိုပြည်ရာတပြုကုန်ရာဤသူကိုပုံညတ်သောဥစယောဒေကွေပရိဒေနေဝစေတတို့ချစ်သမီးတို့ကိင္ကာရဏဘေကြောင့်ကြောင့်ဤဆိုရင်ပုံညတကုသိုလ်ကောင်းမှုဤဥစယောပွားခြင်းသည်ဒုက္ခချမ်းသာခြင်းသည်ဤသို့ဘဂဝါဘုရားကြောင့်သောဒုက္ခကောင်းသည့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဣမံဓမ္မကံတဣရိယာကတာဒေသနာတော်ကိုအဝောဇကရုဏာရှိထားမေတ္တာဖြင့်ဟောကြားတော်မူခဲ့ပါပြီတတိသာဓုသာဓုသာ
ဘုရားရှင်လာဇာတသမီးကိုခေါ်လိုက်တာပုဂ္ဂိုလ်တို့တယောက်ဟာတဲ့ကုသိုလ်ကောင်းမှုကိုပြုပြီးတော့လဲအဲ့ဒီကုသိုလ်ကောင်းမှုကိုထက်ကထက်ကပြုရမယ်တဲ့ကုသိုလ်ကောင်းမှုပြုရမှာမကြောက်ရဘူးတဲ့ကုသိုလ်ကောင်းမှုပေါ်မှာစိတ်အလိုဆန္ဒကိုပြုထားမယ်တဲ့ကုသိုလ်ကောင်းမှုကိုပွားစီခြင်းပြီးချမ်းသာခြင်းရဲ့အကြောင်းပဲလို့ဒီလိုခေါ်တယ်အဲ့လိုခေါ်လိုက်တာနဲ့တရားတဲ့ဒေသနာဝတ္တာနဲ့အတရားကတည်းကအဆုံးနိုင်တဲ့ဒီဝတီတံလာဇာနသမီးတီပင်စသတ္တဒီတာယောဇနာမတ္တကီတဲ့၄၀ဘာယုဇနာရှိသောကောင်းကင်ထက်၌ထိတာဝရက်လျက်တာလျာသောတပတ္တိဖလံသောတပတ္တိဖို့တို့ပါပုဒိတို့ရောက်၏စောစောသာသနာသမီးဟာဘုရားရှင်မိမ့်တဲ့ဒီတရားကိုလာပြီးတော့၄၀ဘာယုဇနာရှိတဲ့ကောင်းကင်ထက်မှရက်လျက်တာလျာသောတပန်ဖြစ်တယ်သာသနာသမီးဘာဖြစ်သွားရင်လဲသတ္တဗံဖြစ်သွားပြီဆိုပြီးတော့လာဇာဒီဝတိတာဝတ္ထုဆိုပြီးတော့ဒီဝတ္ထုကိုဒိဋ္ဌိတတ်ထားပါတယ်ဒီတရားဝတ္ထုကိုလာကြတဲ့တော်ကောင်းများလည်းအာကုသိုလ်ကောင်းမှုတော့အောင်မကြောက်ကြနဲ့လို့တချို့တွေကုသိုလ်ကောင်းမှုလုပ်ခွင့်မရလို့ကိုကြွေးတဲ့သူတွေများစွာရှိတယ်တချို့ကျမ်းမာရေးမကောင်းကျမ်းမာရေးမကောင်းတဲ့အခါမှာအော်ငါတို့တွေကုသိုလ်လုပ်ခွင့်မရတော့ဆိုပြီးတော့ဝန်းနေပြီးတော့ကိုကြွေးတဲ့သူတွေရှိတယ်နေရာရချာနိုင်ငံရချာစသည်ဟူဝေးဝေးတွေရောက်လို့ဆရာသမားတွေဘုံဘုံပြုစုရမိဘဘုံဘုံပြုစုရမိဘနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုဆရာသမားနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတရားဓမ္မအားထုတ်မှုနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုဒီကုသိုလ်ကောင်းမှုတွေလုပ်ခွင့်မရလို့မလို့ရလို့ငိုကြွေးကြတဲ့သူတွေများစွာရှိတယ်။သူတို့တွေနဲ့စားလို့ရှိရင်ဒီမှာလာဇာနသမီးဆိုလို့ရှိရင်ကုသိုလ်လုပ်ခွင့်မရလို့ငုံလိုက်တာငုံလိုက်တာနသမီးဖြစ်နေပါရဲ့တဲ့ပုံပိမ့်ပန်တွေသူ့မှာပြည့်စုံနေပါရဲ့တဲ့ကောင်းမြတ်တွေကိုနေတာတရားရှင်အတော်သိလို့ဒီတရားလေးပေါ့အဲ့လိုပဲကုသိုလ်ကောင်းမှုလုပ်ခွင့်ပြရတဲ့သူတွေတဲ့ဆိုင်ရင်ငါတို့ကျောင်းပိုင်ရေးကောင်းတယ်ကျောင်းပိုင်ရေးကောင်းတာဖြစ်တဲ့အတွက်ဘာကုသိုလ်လုပ်လို့လုပ်မရလုပ်လို့ရတယ်ကျောင်းပိုင်ရေးကောင်းလဲကောင်းတယ်လို့ကုသိုလ်လုပ်ဖို့ခွင့်ရှိတဲ့နေရာမျိုးမှာလဲပြိယဝနေတာဝတာအရာပေါ့ဒီလိုအရာမျိုးမှာလဲငါတို့ဖြစ်နေတယ်ငါတို့မှာကံအညာတွေလည်းကောင်းနေတယ်သူတော်ကောင်းတရားတွေထုံကနေတယ်ဒီလိုအခိုက်မှာဘာရိတ်ထကုသိုလ်ကောင်းမှုမကြောက်ကြနဲ့ဆိုသလိုကောင်းမှုလုပ်ရမှာမကြောက်ကြနဲ့ဟိတဲ့တဲ့တ мян လုပ်အသက်တည်ကြီးသွားမှအနာရောဂါတွေပြည့်စည်တော့မှလုပ်ခွင့်မရတဲ့အချိန်ရတော့မှတောင်းတကြီးစွာရတဲ့သူတွေလည်းမပါစီနဲ့ကုသိုလ်ကောင်းမှုတွေမှာတာလတိလဘောင်နာကုသိုလ်တိလပါရိပညာကုသိုလ်အချင်းမြတ်အဲ့ဒါတွေကျင့်ပြီးတော့ဒီမှာလာဇာတသမီးရဒီတရားကာလလေးနာပြီးတော့သောတာပန်ဖြစ်တယ်လို့တို့တရားနာပရိသတ်များလည်းကုသိုလ်ကောင်းမှုမကြောက်ခြင်းနဲ့တက်နေတဲ့များပြုတ်ပြီးတော့အကုသိုလ်တော့ကြောက်ပြီးတော့တက်နေတဲ့များရှောင်ပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့ပဲတိလံဖြင့်ပြုစင်သောကိုဖြစ်အောင်သမာဓိဖြင့်ဒီကြည်သောစိတ်ဖြစ်အောင်ပညာဖြင့်စင်ញတိုင်းစွာသောဉာဏ်ရည်ရအောင်တက်နေတဲ့များကျူစွာအထောက်ပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားဓုရမြတ်ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကမေတ္တာဘုရားပဲကလေးဆိုပြီးတရားသိနေရအောင်သောတတ္တလောကရဏိနံပြမတွင်ယဖယဤတရားစေတွင်ယုတိလေးစားခြင်းဘုစေနိဗ္ဗာန်လံဆက်ပြတ်နိုင်ပါစေလောဘဒေါသမောဟခြိဝေအိမိတော်ဘာကြီးမတလီနိဗ္ဗာန်ရောက်ကြောင်းသရကောင်တရားတွေကဘာတိတဲ့မြထုံးပနိုင်ပါစေကုံမေကဇဝိဇ္ဇတဝံကုံမကယတုပါဏိတောဝိကိဉ္စဟံဝိဝိဇ္ဇတဝဥဇောကုံမေကကောပဝိပါဏိနံသလသောသောတတဝါပေါင်းစွာသောအာလုံသောတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်ကုံမဲ့ကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းမဟုတ်တဲ့ဝေကံလကောင်းလည်းဉာဏ်လည်းရောက်လည်းသောခြင်းစွကြည့်တကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမဲ့ကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းဖြစ်တဲ့မကင်ရှိတဲ့ခီးမကုဥဆုံးဖြောင်းပြောင်းမပန်ရန်တို့လိုက်သွားတတ်ကြပါစေကောင်းတည်းအဟံဤတကားဖြစ်သောတရားဟောစဉ်ယံအကဇီယံနာမတဘကျွန်ုပ်တည်လည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းခီးကောင်းမဟုတ်တဲ့
We can let go, let you let you know, so Jesus, you take a visit, watch some champion. You to make a little bit of junk, he comes to them again, she then team and go, who's so young, young man. To make a go, I know the other day, the other day, the other day, the other day. นิพพานยังจองที่กองกองสวาผู้ส่งไปได้ด้วยเตียหอบอนยังจะสู้สู้มาในฤดูกาลนั้นนิพพานยังจองที่กองกองสวาไล่ตัวไหนได้ปกติปวีวยังกองสวาไม่ด้วยพี่ยามาสิกองตะดี Saya tidak siapa, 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 siapa,